ဒီတိုင်းဆိုရင်တော့မဲဆွေလေ့ကျင့်နေတာမှားနေပြီလို့ဆိုခြင်းနဲ့ဟုတ်ပါတယ်ကျွန်တော်ပြောလိုက်ပါတယ်ဘာလို့ပြောခြင်းတာလဲရှင်းပြပေးပါမယ်လွန်ခဲ့တဲ့တစ်ပတ်လောက်ကကျွန်တော်ရဲ့ Facebook အကောင့်ရော Page မှာရောကျွန်တော် post တခုတင်ခဲ့တယ်မဲဆွေတို့ဂျင်းကစားတဲ့အဓိကကိုးကဘာလဲလို့ပြီးတော့တရားမှာဖြည့်စုံသူတရားလုံးသည်ကျမ်းမာခြင်းလို့ confidence ရှိခြင်းလို့ရှိနေရယောဂတွေရောကြသွားဖို့ယောဂဇိုးတွေမဖြစ်အောင်လို့ကျွန်တော် daily life မှာ productivity တိုးအောင်စတဲ့ရည်ရွယ်ချက်အမျိုးမျိုးတင်ပြလာကြတယ်တယောက်ဆိုတယောက်မှပြန်ပွဲဝင်ခြင်းလို့ model လုပ်ခြင်းလို့ဆိုတဲ့စကားလုံးမပါလာဘူးအဲ့တော့အဲ့လိုမပါလာဘူးဆိုရင်ခင်ဗျားတို့အများစုကဘလို့ program နဲ့နေကျင်နေရလဲ online ပေါ်မှာ free ရတဲ့ free tip တွေ free workout program တွေပေးနေတဲ့fitness model တွေပြိုင်ပွဲဝင်နေရဲ့ program နဲ့လေ့ကျင့်နေရလားအဲ့ဒါဆိုခင်ဗျားပါနေတယ်ခင်ဗျားရဲ့အဓိကကိုပါလဲသိဖို့လိုတယ်ပေါ့နော်ကိုပါလဲကိုဘယ်သူလဲဆိုတာသိဖို့ဆိုရင် trainer တယောက်ရဲ့အကူအညီလိုအပ်တယ် assessment လုပ်ဖို့လိုအပ်တယ်ပြီးရင်ကိုယ့်ရဲ့ goal ကပါလဲအဲ့ဒီကိုသွားဖို့အတွက်ကိုအချိန်ဘယ်လောက်ပေးနိုင်လဲ effort ဘယ်လောက်ထုတ်နိုင်လဲဘယ်လောက် consistency ရှိမလဲဆိုတော့ကြည့်ပြီးတော့ program တည်ဆောက်ရတာဖြစ်တယ်အဲ့တော့အခုနပြိုင်ပွဲဝင်တွေ model တွေ workout တွေကမှားနေတာမမှားပါဘူးအင်မတန်ကောင်းတယ်ဒါပေမဲ့ not for everyone ပါသူတို့ဒီတာမန်ထပ်ပို့တဲ့ပြိုင်ပွဲဝင် level အဆင့်မြင့်ကစားသမားတွေရဲ့လမ်းညွှန်ချက်တွေခင်ဗျားတို့ကျွန်တော်တာမန်လူတွေအတွက်မဟုတ်ဘူးလို့ဆိုခြင်းတယ်အဲ့တော့ workout program တစ်ခုရွေးမယ်ဆိုရင်အဓိကအခုနကျွန်တော်ပြောခဲ့တဲ့ကိုဘသူလဲပဲရောက်ချင်တာလေဘလောက် consistency ရှိလဲဘလောက် effort လုပ်နိုင်လဲဆိုတာအချက်တွေကိုမူတည်ပြီးတော့မှတင့်လော်တဲ့ program တွေဆိုရင်ပိုကောင်းတယ်အဲ့လို program တွေအဲ့လို trainer တွေကရည်ပူရဈေးကြီးတယ်ညကက်စီမနေပါနဲ့ဒါမှမဟုတ် generalize program လုပ်ရအောင်တဲ့သူတွေရှိတယ်အဲ့ဒီဟာကတော့အခုနားလောက်ကြီးလဲမကောင်းဘူးဟိုဘက်က free workout တွေလောက်လဲကိုယ့်အတွက်လမ်းမလွယ်ဘူးအလဲမှာရှိနေတယ် fitness မှာကျွန်တော်တို့အများကြီးပြောနေတဲ့စကား listen to your body know your limitကိုယ့်ရဲ့တုံ့ပြန်မှုကိုကြည့်ပြီးတော့ကိုယ့် limit လုံးနိုင်စွမ်းကိုတစ်ဖြည်းဖြည်း challenge လုပ်သွားပြီးတော့အကောင့်ဘက်ကိုသွားတာကပိုကောင်းပါလေတခါတလေမှသူများတွေကောင်းတယ်ဆိုတိုင်းသင်အတွက်ဟုတ်ချင်မှာဟုတ်ပါလိမ့်မယ်တွေးကြရမယ်လို့ထင်ပါတယ်အစဉ်ပြေ yes လို့မှန်ပြီပါကျွန်တော်ခွန်နိုင်ဦးပါကျေးဇူးတင်ပါတယ်